ရင်အားလုံးကရေဘေးတွေဖြစ်ကြတယ်အားလုံးလူရမယ်ဆိုပြီးကျွန်တော်တို့မနေ့ကသွားရတဲ့အချိန်မှာတော့ကားလမ်းမှာကားတွေတန်းစီပြီးတော့ပြည့်နေတယ်လူတွေလူတွေများတာတကယ်လူတဲ့နေရာတွေကိုသွားလူကြောက်ကိုကျွန်တော်ကတိုက်တုံးပါတယ်အခုမန်နန်းစုကသိန်းတရာလူတာကြားရတော့လေဟိုဘုံယူဝမ်းသာပါတယ်ပီတီလည်းဖြစ်ရပါတယ of life ဒီဘက်ရောက်ပြတဲ့ကကျွန်တော်ငါနိုင်စုရဲ့ဘတ်ဒေးလည်းဖြစ်တယ်ပြီးတော့သူရဲ့ first year anniversary လည်းဖြစ်တယ်ပြီးတော့ဆရာကျွန်လည်းကျွန်တော်ဆရာရဲ့ဝယ်လည်းဖြစ်တော့ကျွန်တော်ရောက်ရောက်လာခဲ့တာပဲတကယ်တော့ဒီနေ့ကရိုက်ကူးရေးရှိတယ်ရိုက်ကူးရေးဖြတ်ပြီးတော့ပေါ့နော်ကျွန်တော်ဆရာပွဲမို့လို့ကျွန်တော်မရောက်ရောက်လာတာပါခင်ဗျာခင်ပါတယ်ပြင်ပါခင်ပါတယ်ဟိုရိုက်ကူးရေးတော့တကောင်မဆုံးဘူးပေါ့အဲ့လိုမျိုးတော့ဟိုဘယ်လိုပြောရမလဲကျွန်တော်တို့ကတွေ့ရတဲ့အချိန်ကနည်းတယ်။အနန်းစုနဲ့ကအဲ့လိုပွဲတွေပါရင်မှဆိုတခါလေးတွေ့ဖြစ်တယ်။စကားလည်းအဲ့လိုတွေ့ရင်တော့ပြောပါတယ်ခေါ်ကြတယ်ပြောကြတယ်ကျွန်တော်လူပညာမောင်နှမတွေကအားလုံးအချစ်ချစ်ခင်ခင်ပါပဲ။ဆိုတော့ဟိုအရင်တွေ့ရတဲ့အချိန်မများတဲ့အတွက်အဲ့လိုအရင်အမှတ်တရလေးတော့အများကြီးသိမရှိပါဘူးများ။အနန်းစုကစိတ်နေစိတ်ထားမိုက်တယ်၊ဖွင့်လင်းတယ်။ဟိုအဲ့လိုတချင်းဆိုတာလေကျွန်တော်ကြွားသူ့ fan လေးတချင်းဆိုတာလေသူပြုံးဆောင်တာလေးကြိုက်တယ်လူတွေနဲ့ပေါင်းလို့ရမယ်ထင်ပါတယ်။သူကသူကပါလဲဆိုတော့သူကပွင့်လင်းတာကိုသူစကားပြောတဲ့ပုံစံလေးကိုပွင့်လင်းတဲ့ချက်ချက်ကောင်းတော့လေ။သူကိုယ်တိုင်လည်းလူငယ်လူပဲနေပါတယ်။ပြီးတော့သူကအရင်လူတယ်။တားရည်လေးတွေကသာကြီးလင်းပြီးတော့အရင်သူ့ကိုယ်သူ maintenance ဖိတ်တဲလုပ်ထားတဲ့ဟာမြင်ရတော့အခုသူ့ရဲ့ product ကလည်း collagen လို့ပါတော့ဆိုတော့လေ။သူကကြီးလိုက်တာနဲ့နုနေတယ်ဒါလေးကငယ်ပြီးတော့နုနေတယ်သူ့အားကြတယ်သူဘူးဟိုလို့ပြောမလဲအရင်သူ့ကြီးလိုက်နေတဲ့နှာတော်လည်းလူငယ်နေတော့အဲ့တော့လူငယ်လူဖြစ်ပါဘူးအာဇာတုခေါ်ပါလေ PT လည်းဖြစ်ရပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်မနေ့ကသွားပြီးတော့ကိုယ်တိုင်သွားလူခဲ့ကြတာလေအဲ့မနေ့ကညမှာပြန်ရောက်တာအာသွားကိုယ်တိုင်သွားလူရဲ့အခါမှာတကယ်ဒုက္ခရောက်နေတဲ့လူတွေကိုကိုမျက်မြင်ကိုယ်တွေ့ခဲ့ရတော့တကယ်လဲစိတ်မကောင်းဘူးပြီးတော့ဟိုလူတဲ့လူတွေကိုလည်းထပ်ပြီးတော့အများကြီးလှူစေခြင်းနဲ့လှူစေခြင်းနဲ့ဆိုတာကလေရောက်ပြီးသားနေရာတွေထပ်အလူရှင်နေရှိပြီးသားနေရာတွေထပ်အခုဆိုရင်အားလုံးကဒီဘေးတွေဖြစ်ကြတယ်အားလုံးလူရမယ်ဆိုပြီးတော့ကျွန်တော်တို့မနေ့ကသွားတဲ့အချိန်မှာတော့ကားလမ်းမှာကားတွေတန်းစီပြီးတော့ပြည့်နေတယ်အလူတဲ့လူတွေများတာရောက်ပြီးသားအလူရှင်ရှိပြီးတဲ့သားနေရာတွေထပ်တယ်အလူရှင်မရှိသေးတဲ့နေရာတွေအများကြီးရှိတယ်မရောက်သေးတဲ့နေရာတွေအများကြီးရှိတယ်အစားအသောက်တွေအလိုဘယ်လိုပြောရမလဲဘဝအစားတွေဖက်နှက်တွေအဲ့လိုမျိုးလူတဲ့နေရာတွေအများကြီးရှိနေသေးတယ်ပေါ့တော့အဲ့လိုတကယ်လူတဲ့နေရာတွေကိုသွားလူကြောက်ကိုကျွန်တော်ကတိုက်တုံးပါတယ်အခုမန်နန်းစုကသိန်းတရာလူတာကြားရတော့လေဟိုဘုံယူဝမ်းသာပါတယ်ပီတီလည်းဖြစ်ရပါတယ်စိတ်မကောင်းပါဘူးစိတ်မကောင်းတဲ့အပြင်စိတ်မကောင်းတာလွဲပြီးတော့ကျန်တာဘာမှတော့ပြောစရာမရှိဘူးဘာမှလည်းမဖြစ်ဘူးအဲ့လိုမျိုးနဲ့ဆက်ပြီးတော့ဒုက္ခတွေမကြောက်ရွံ့စေချင်တော့ဘူးအဲ့လိုမျိုးဒုက္ခတွေမြင်နေရအောင်လည်းစိတ်မကောင်းဘူးဒါပေမဲ့ကိုယ်တိုင်ဟိုမရောက်ရအောင်ကျွန်တော်တို့သွားလူလိုက်တယ်ကျွန်တော်အတူလေးအထားမြောက်သွားတဲ့အတွက်တော့ဝမ်းသာပါတယ်ဒီမိနေမှာတက်ပြီးတော့ဘာလို့ကမှထက်ပြီးတော့မဖြစ်စေချင်ပါဘူးအခုထက်ပြီးတော့ရေတက်မယ်လို့ခံမှန်းထားတဲ့နေရာကြီးလည်းရှိအစိုးရရတဲ့နေရာကြီးလည်းရှိအဲ့နေရာတွေကိုလည်းတီထက်ပို့ပြီးတော့ဘာမှတော့ကမရောက်စေချင်ပါဘူးညာ